ဖြစ်တာမှန်တရားအနစ်နာခံစရာရှိတောင်းမကြောက်မယုံနောက်မတွန်းရှေ့ကနေရပါတယ်ရှင်ရာဘဝမှာမေတ္တာပဒါနာနေရှင်ကပါအလှလို့